ခြေတွေကတော့ဗျာတော်တော်ဆေးမကောင်းစရာပါပဲဘာလို့ဆိုအမိုးသာပွင့်နေပေါ့ညောဟိုထမင်းစားဖို့ဆံမရှိဘူးစီမရှိဘူးအကုန်လုံးတဲတဲလေတဲပါသွားတယ်ကျွန်တော်ရေမကြီးလို့တော်သေးတာပေါ့နော်ရေသာကြီးလို့ရှိရင်ဒီတဲ့ကျွန်တော်တို့ဟိုနေလို့တော့ရအောင်မဟုတ်ဘူးအခုတော့အိမ်ထဲမှာမိုးရေတွေယူတော့အဲ့ဒီဂင်းတွေရောအဝတ်စားတွေရောတခုမှတုံးလို့မရတော့ဟိုမီးလောင်တို့ဖြစ်သွားတာပေါ့နော်ဒါပေမဲ့ဟိုအိမ်ရဲ့ဟိုကတော့ဖောင်ဒေးရှင်းတော့ကြံခဲ့တာပေါ့နော်အဲ့လိုဖြစ်သွားပါတယ်အဲ့တော်တော်လေးကိုထိပါတယ်ကျွန်တော်တို့နာခဲ့တဲ့နှဆ3ဆလောက်ပြင်ပါတယ်အခုဒီကသေဥဆောင်တွေအားလုံးကဒီရုပ်ရှင်ဂီတသဘင်ဘာသာပညာရှင်တွေပုံပေါင်းပြီးတော့ကျွန်တော်တို့ဒီမုံတိုင်းအသင်းပေါ့ဟိုကမုံတိုင်းအသင်းပြည်သူတွေတွဲဆိုတော့ကျွန်တော်တို့ရခိုင်တစ်ခုလည်းတော့မဟုတ်ပါဘူးတပီနယ်လုံးမှာဘယ်နေရာအသင်းလဲပေါ့တင်းတဲ့ဟာတွေအကုန်လုံးကိုဟိုဒီလိုပွဲလေးတစ်ပွဲလုပ်ဖို့အတွက်အစည်းအရုံးကိုတင်ပြတော့ဥက္ကရာဒါကောင်းသားပဲဆိုပြီးတော့ဒါအကုန်လုံးကဝန်ကိုဆုံးမကြတာပေါ့မင်းသားမင်းသမီးတွေအကုန်လုံးတင်ပြတယ်ဥက္ကရာဆုံးပြတယ်ပြီးတော့ဒီစီဝေးကိုလုပ်ဖြစ်တယ်ဒါမုံတိုင်းအသင်းဆိုတော့အကုန်လုံးပါတာပေါ့နော်ပြည်သူတွေအကုန်လုံးပါတာပေါ့ရခိုင်တစ်ခုလည်းမဟုတ်ပါဘူးအဲ့ဒီတွေအရင်ကလည်းဝမ်းသာပါတယ်ဝမ်းလည်းနေရပါတယ်ဟိုတဲရလာတဲ့လူတွေအေးအများကြီးပေါင်ပူပေါင်းပေါင်းဝင်တဲ့အတွက်ကျွန်တော်တို့ဒီလောက်စူးစီးပြီးတော့ဒီလောက်များမယ်တော့မထင်ဘူးပေါ့နော်တချို့ကလည်းမထွက်ရဘူးဖြစ်နေတဲ့အချိန်မှာအခုလိုပေါင်ပူပေါင်းပေါင်းဝင်တဲ့အတွက်ကျွန်တော်တင်ရကျေးဇူးလေးတင်ပါတယ်ဝမ်းလည်းဝမ်းသာပါတယ်မုံတိုင်းသိပြည်သူတွေအတွက်လည်းဝမ်းနေရပါတယ်ဆိုတဲ့အကြောင်းပြောချင်ပါတယ်ကျွန်တော်ကတော့ပူပေါင်းပါဝင်တာပေါ့နော်ဒါရိုက်တာတွေခိုင်းတာကျွန်တော်လှုပ်သွားမှာပါပြီးရင်ကျွန်တော်တို့ဒီရခိုင်ကနေပြီးတော့ဒီဦးတန်းမောင်ကနေပြီးဦးစီးပြီးတော့နော်ဆိုတော့ပြောရပါတယ်ဟိုတန်းမောင်ကလည်းကျွန်တော်တို့ဟိုရခိုင်ဂီတမှာသူဥက္ကရာပါပဲသူကပြဆက်ကလေးအတူလေးတခုကမယ်ကျွန်တော်ကပူပေါင်းဝင်တော့သူနဲ့လှုပ်ပြရပါမယ်သူဥဆောင်လေးပြီးတော့ဟိုစားတွေလိုအပ်တာတွေကျွန်တော်စီစဉ်ဆောင်ရွက်ပေးရပါမယ်အကြတွေကိစ္စတွေအဲ့ဒါတွေအကုန်လုံးကျွန်တော်စီစဉ်ဆောင်ရွက်ပေးပါမယ်ဥက္ကရာကြီးကလည်းကျွန်တော်အဲ့ဒါလေးတောင်းပန်ပေးတာပါတယ်ဟုတ်ကဲ့ပါယုံကြည်ချက်တော့မရှိပါဘူးဒါပေမဲ့ကျွန်တော်တောင်းဆိုတာပါကျွန်တော်စီမကောင်းလည်းဖြစ်ရပါတယ်တကယ်လို့ထွက်လာမယ်ဆိုကျွန်တော်ရင်ပန်းနဲ့ကျွန်တော်အကူလို့မှတ်သွားမှာပါကျွန်တော်စိတ်မကောင်းလည်းဖြစ်ရပါတယ်အခုလို့တိုင်းမဖြစ်နေချင်ပါသူတို့အနေနဲ့လည်းခဲခဲတွေအများကြီးရှိတယ်ဆိုတော့သဘောပေါက်ပါတယ်အဲ့ဒီတော့အဲဒီနေရာတောင်းဆိုပါတယ်ဟိုဥပပေါင်းပါဝင်ပေးကြပါလို့ကျွန်တော်တောင်းဆိုပါတယ်ပြီးတော့ဟိုဘလို့လဲဆိုရင်ဒါစောစောပြောလို့ပေါ့နော်တိုင်းပြည်လို့ဖြစ်တဲ့ကိစ္စဖြစ်နေတဲ့အတွက်ရခိုင်တခုလည်းမဟုတ်ပါဘူးအားလုံးဟိုစောစောဆိုရုပ်ရှင်ဂီတသဘင်အားလုံးပါဝင်တဲ့အတွက်အဲထွက်ပေးကြပါလို့ကျွန်တော်ဒီနေရာတောင်းဆိုတာပါခင်ဗျာဟုတ်ကဲ့ပါလေကိုနိုင်သွားခဲ့တာဆိုတော့လေအခြေအနေလေးပြန်ပြောပြပါဦးလားဘယ်လောက်ကြည့်အောင်လဲဟိုမှာပြတ်သွားခဲ့ရအခြေအနေကတော့ဗျာတော်တော်ဆေးမကောင်းစရာပါပဲဘာလို့ဆိုအမိုးသာပွင့်နေပေါ့ဗျာဟိုထမင်းစားဖို့ဆံမရှိဘူးစီမရှိဘူးအကုန်လုံးတဲတဲလေတဲပါသွားတယ်ကျွန်တော်ရေမကြီးလို့တော်သေးတာပေါ့နော်ရေသာကြီးလို့ရှိရင်ဒီတဲ့ကျွန်တော်တို့ဟိုနေလို့တော့ရအောင်မဟုတ်ဘူးအခုတော့အိမ်ထဲမှာမိုးရေတွေယူတော့အဲ့ဒီဂင်းတွေရောအဝတ်စားတွေရောတခုမှတုံးလို့မရတော့ဟိုမီးလောင်တို့ဖြစ်သွားတာပေါ့နော်ဒါပေမဲ့ဟိုအိမ်ရကွာတော့ဖောင်ဒေးရှင်းတော့ကြံခဲ့တာပေါ့နော်အဲ့လိုဖြစ်သွားပါတယ်အဲ့တော်တော်လေးကိုထိပါတယ်ကျွန်တော်တို့နာခဲ့တဲ့နှစ်ဆသုံးဆလောက်ပြင်ပါတယ်တတိယကတော့တမျိုးလုံးကြီးမှဖြစ်တယ်ကျွန်တော်ရုပ်ရှင်ပညာရှင်တွေအကုန်လုံးပါတာပဲကိုနော်တော်တော်များများပါတာပဲအကုန်လုံးလုံးစိတ်မကောင်းဖြစ်ကြတယ်ဝမ်းနေရတယ်ကျွန်တော်တို့ကျွန်တော်တယောက်တည်းမဟုတ်ဘူးပေါ့ကျွန်တော်တို့ဒီမြန်ရှင်တွေကအကုန်လုံးကဒီစိတ်မကောင်းဖြစ်ရတယ်ငိုနေတဲ့လူတွေလည်းမြင်ရတယ်အိမ်ရှိရာရင်မရှိတဲ့လူတွေဆိုတော့အမိုးမရှိပါဝါအိမ်တိမ်လုံးပါဝါအဲ့လိုမျိုးပေါ့နော်ဝတ်စားတွေတခုမှတုံးလို့မရတော့အဲ့လိုလူတွေလည်းမြင်ရတယ်တော်တော်စိတ်မကောင်းဖြစ်ရပါတယ်ကျန်တဲ့နေရာတွေမှာလည်းဖြစ်မှာပါအများကြီးဖြစ်မှာပါကျွန်တော်တို့စစ်တွေတခုတည်းပဲရောက်ခဲ့တာပါအဲ့ဒါစီးပွားရေးသမားတွေတဲ့သူတို့ရဲ့ဖြစ်တဲ့တက်ကျွန်တော်မဝေဖန်နိုင်ပါဘူးဒီအချိန်မှာသွားဝေဖန်လို့ရှိရင်သူတို့အကျိုးမြတ်တွေနဲ့သူတို့ယူမှာပေါ့လေကျွန်တော်တို့မြင်တာတခုပြောရမယ်ဆိုရင်တော့ဆန်ကိုရောင်တွေမှာလည်းအမိုးမရှိတဲ့အတွက်ဆိုင်းတွေအကုန်လုံးဆူသွားတယ်အဲ့ဒီအတွက်လည်းသူတို့ကတော်တော်လေးကိုဆန်စားစရာမရှိလို့ဖြစ်သွားတယ်ဆိုဆန်ကိုရောင်အကုန်လုံးအမိုးပွင့်သွားတယ်အကုန်လုံးရေတွေနဲ့ဆူသွားတယ်ရေကလည်းတနားရီရွာတာမဟုတ်ဘူးလေ6နာရီလောက်ရေဆူတော့အဲ့ဆန်တွေကစားလို့ဘလို့မှမရတော့ဘူးထင်းတယ်ဆန်ပြုတ်တော့ပဲဖြစ်မှာပေါ့နော်အဲ့တော့သူတို့အနေနဲ့လည်းစီးပွားရေးသမားတွေကတော့ဒါတော့လုံမှာပေါ့လေဒါကတော့ကျွန်တော်မပြောလို့ပါဘူးတချို့ကတော့ဒါမလုပ်ကြပါနဲ့ဘာလို့တားကြပေါ့ကျွန်တော်ပုံကိုရေးရပြောမယ်ဆိုရင်တော့ဒါတလားကနေပြီးတော့နှစ်လတော့တော့ကြာမယ်ဆက်သွေးရအောင်သူတို့နှစ်လအတွင်းလုပ်ပေးလိမ့်မယ်တလားအတွင်းမှာမီးအောင်လုပ်ပေးလိမ့်မယ်အဲ့လိုမျိုးမြင်ပါတယ်ကျွန်တော်ပုံကိုရေးရပြောတာပါဟိုလိုမျိုးပြောတာမဟုတ်ပါဘူးကျွန်တော်ကိုကြီးကိုယ်တိုင်အနေနဲ့ပြောတာပါဒီဟာကပြောရတော့တော်တော်ခက်ပါတယ်ဟိုဒီ public AI ရဲ့ပြီးတော့အကုန်လုံးလဲကျွန်တော်တို့နာဂိကိုလဲဒီလိုပဲဖြတ်ကျော်ခဲ့ရတာပဲဟိုကျွန်တော်တို့နိုင်ငံတကာမဟုတ်ပြည်ပမှာရှိတဲ့နိုင်ငံတကာဝန်ဝန်ကူညီပြီးတော့ပြည်တွင်းမှာရှိတဲ့အစိုးရအဖွဲ့အစည်းတွေကကူညီပြီးတော့ပြည်သူတွေကကူညီအဲ့လိုသုံးမလဲအဲ့လိုလုပ်ရင်တော့နှစ်လသုံးလအတွင်းမှာတော့နည်းနည်းတော့အခေါင်းမိုးတွေပြန်ရပြီးတော့စီးပွားရေးတွေဘာတွေလဲလမ်းမဆက်တွေဘာတွေကောင်းကောင်းလို့ရှိရင်တော့မဆိုးပါဘူးသူအနေနဲ့သူပြည်လဲသွားပါလိမ့်မယ်အခုကနံပါတ်1ကတော့အမိုး
အမိုးပေါ့နော်နံပါတ်2ကရေပေါ့နော်နံပါတ်1ကရေထဲမှာပါရေကလုံးဝသုံးလို့မရတော့ရေဘယ်ရေတွေမဆိုအကုန်ပြတ်သွားတယ်အဲ့လိုမျိုးတွေဖြစ်နေပါတယ်ဟုတ်ကဲ့ဘူးအတိုင်းသားကြီးဟိုကဒီစားလာတယောက်အနေနဲ့ဘယ်လိုများအပိစကားပြောချင်ချီအောင်ဟိုရခိုင်လိုပဲပြောလိုက်ရမလားအမရဒီစိတ်မကောင်းဖိုက်ပါကေအာမငေပါကေကျွန်တော်တို့တဲနေသလားဒီကနေပြင်တာပူပေါင်းပြီးရင်လားအားလုံးလို့ရှောင်းဒုပညာရှောင်းဒီသဘောဂီတအစီရောပြီးတော့ဟာသပညာရှင်အစီရောလို့ရှောင်းအစီရောအလုံးပေါင်းပြီးအမျိုးဒီတော့ကျွန်တော်တို့တဲနိုင်သလောက်အဝဲထီဒီအမိုးကာဒီအဲပြီးကဆန်ဒီစီဒီအလုံးကိုကျွန်တော်တို့လူနာကိုစမ်းနေပါတယ်ရောင်းရောင်းနဲ့အဲတခုခုဆိုရင်ကျွန်တော်ပေါ့လည်းဖုံးစားလို့ရပါတယ်ပြီးရအစိုးရှောင်းစီရောကိုလည်းဖုံးစားလို့ရပါတယ်ကျွန်တော်တို့ရရှက်မှာအဲဥစားပေးနေရာဒီကိုအထူးဥစားပေးစေဇာနယာကိုကျွန်တော်လှူအပ်ဖို့လေဇာနယာကိုဥစားပေးပြီးလှူအပ်ဖို့လေဆိုကျွန်တော်တို့စုံမပြေလာလှူပါမယ်။အချို့ကတိပေးပါတယ်။အမျိုးဒီအာမငေခဲ့ပါကေလို့ဒီနေရာကျွန်တော်အာဘိစကပရက်ရှင်ပါတယ်။အဲ့ဒါကျွန်တော်စောစောကလိုပဲကျွန်တော်ရင်မထက်မှာမှတ်သွားမှာပါ။ဒီနေရာပူပေါင်းပေါင်းပေးကြပါလို့အားလုံးကိုဟိုကျွန်တော်တောင်းဆိုပါတယ်။ရခိုင်လူပညာရှင်ရလို့မဟုတ်အားလုံးပူပေါင်းပေါင်းပေးလို့ရှိရင်တော့ရှေးထွက်ပြီးတော့ပေါင်းဝင်လာလို့ရှိရင်တော့ဒီဟာကျွန်တော်တို့ဟိုဒေတာမှာဥပမာ10ရာခိုင်နှုန်းသို့မဟုတ်ရခိုင်နှုန်းအစိတ်လောက်တော့ဟိုထူးထူးတော်တော်ပြန်ဖြစ်သွားမှာပါအားလုံးပူမပောင်ဝင်လာရင်တော့ရာခိုင်နှုန်း50လောက်တော့သူတို့စိတ်ကြံတာမှုတစ်ခုရပါရင်မစိုးပါဘူးကြံတာတော့သူတို့စီးပွားရေးသူတို့ပြန်ပြီးတော့ချူထောင်ပါလိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်ကျေးဇူးတင်ပါခင်ဗျာ